อารมณ์เฮาบ่ซ่าแห่คามิวจาลูซื่อสิงห์ฮ่างาเนเนเวซ่าไหนลูบ่ตันอูโหเฮ้บ่รู้ตะชาไอซ่าเนี่ยแหละเฮาบ่ซ่าล่ะเฮาบ่ซ่าลินี่บูฟี่ปี้ท่าอ่ะบ่ตันอูซัดสิเพิ่นเปียวได้คายอ่ะปูล่ะฮัลโหลอารมณ์มิงลาบ่าจานูก็วิคินจานูเป็นเพจกับจานูบ่าทีนี้มาเนาะจานูก็อารมณ์โกงาลงเนี่ยยาตันเห็นล่ะสรว่าเนี่ยปะตะไปแล้วจานูอนิเนี่ยเบยยาก็จานูลงเองตันเนี่ยไม่ตันอูสมส่งเพจเลยสรว่าไอ้เช็คนี้โหเปียบไปตามมาขึ้นไปนะแล้วจานูดูไลค์ทีไลค์อ่ะเนาะปฐมาลงตะเช็คค่ะดียาก็งาโกบะลั่นทีอโจชื่อสีมาเลยนะไอ้เช็คအဲ့တော့ကျွန်တော်ကတစ်ခုလုပ်တော့မယ်တစ်ခုအသုံးချတော့မယ်ဆိုလို့ဆိုရှင်ကွာဒီရငါ့ကိုဘယ်လောက်ဒီအကျိုးရှိနေမှာလဲဆိုရဲအချက်ကိုစဉ်းစားဖို့လိုရဲအဲ့တစ်ခုခုကကိုယ်အတွက်အကုန်ကြများနေရတော့လည်းကောင်း effort များနေရတော့လည်းခုတက်အကျိုးရှိရဆိုလို့လို့ရှင်ဒါဒီတန်နေလုံးဝရတန်နေပြီးရတန်နေဖြတ်ပြီးပြီးမျိုးပေါ့နော်အဲ့တော့ဒါကတော့နံပါတ်1အချက်လေးပါနောက်နံပါတ်2အချက်ကလေးကအကျဉ်းတို့ဒီအရာကငါ့ကိုစိတ်ပျော်ရွှင်စီမှာလားဒါမဟုတ်စိတ်ကျေနပ်မှုပြီးမှာလားဆိုတဲ့အချက်လေးတချို့အရာတွေကကွာအကျဉ်းတို့ပတ်စံတာကုန်ပါကိုတို့တက်တာတို့ပါတို့ခုခုတော့မပေးဘူးဒါပေမဲ့ပျော်ရွှင်စီရဲ့ပြီးတော့စိတ်ကျေနပ်တယ်ဆိုရယ်စိတ်ခံစားချက်ကိုပေးရဲ့အရာရောရှိဥပမာဆိုရင်ရှိရကြတယ်ပြောတိုင်း hot pot ဥပမာလေးပေါ့ hot pot ကဒါ3000ကျော်ကြီးဘူးပေးပေးစားလိုက်ရတယ်ဒါပေမဲ့ကုန်အောင်မစားနိုင်ဘူးမတန်ဘူးဆိုပြီးလူတော်များထင်ကြဟာမင်းကနည်းနည်းလေးပဲစားနိုင်မတန်တကယ်မဟုတ်ဘူးကိုက3000ပေးလို့စားလိုက်ရတဲ့အခါမှာကိုယ်စိတ်ကြီးပျော်သွားတယ်ဟာငါဟုတ်ပေါ်စားလိုက်ရပါလားပြည်သူများမဟုတ်လေကွာဟာကြည်နက်သွားတယ်ဒါဒီကိုယ့်အတွက်တန်တာလို့ကြားနေနေပြောချင်တယ်အဲ့တော့ဟုတ်ပေါ်ကိုတန်အောင်လို့ပြီးအများကြီးမစားနဲ့စားတဲ့အခါကျရင်ဘာဖြစ်တယ်လဲဆော့ဆော့ပဲလို့အန်ရီဖြစ်စီဖိုက်တီအောက်တာဟိုအန်ချင်တာဘယ်လိုမျိုးဖြစ်အောင်ကိုယ်အနေနဲ့ကကိုစားလိုက်ရလို့ကိုစားနိုင်တဲ့အမောင်စားပြီးတော့စိတ်ကြည်နေသွားပြီဆိုလို့ရှိရင်ဒါဒီကိုအတွက်တန်တာလေးဆိုတဲ့အချက်ကလေးကိုကြားလို့အနေနဲ့အားလုံး remind လုပ်ချင်ပါတယ်နောက်ဆုံးချက်လေးကတော့ဂျိုင်းတို့အရင်အရေးကြီးပါတယ်ဒီရာကိုမလုံလိုက်ရရင်ဒီရာကအနေနဲ့ဒါမဝယ်လိုက်ရရင်မထွိုင်းကြည့်လိုက်ရရင်နောက်နိုင်ရနေမှာလားဆိုတဲ့အချက်လေးဘာလို့လဲဆိုတော့ဂျိုင်းတို့တချို့အရာရှိတယ်ကြာဆုံးသွားရင်တော့ဒါမှမဟုတ်ဆိုရင်အစ်စ်မပြေသွားခဲ့တော့အနည်းဆုံးတော့ငါစူးစမ်းကြည့်ခဲ့ရဆိုတဲ့ feeling ကိုခံစားရတဲ့အရာမျိုးပေါ့အဲ့လိုမဟုတ်ဘဲနဲ့အမြဲတမ်းအချိန်ကြာသွားမှဟာငါအဲ့ဒါလေးလုံလိုက်ရင်ကောင်းတာဟာငါဒီရာကိုခက်ခဲဆိုတော့စူးစမ်းကြည့်ခဲ့မယ်ဆိုရင်ပညာရေးပိုတည်နိုင်မယ်စသည်ဖြင့်ဒီလိုပေါ့အဲ့ရောအရာတစ်ခုကကိုယ်အတွက်ဒါတန်ရဲ့လားဆိုပြီးစဉ်းစားနေဒီရာကမလုံဘူးဆိုရင်နောက်နိုင်ရနေမှာလားဆိုတဲ့ check လေးပါစဉ်းစားပါလို့တိုင်းနေလို့ပြောချင်ပါတယ်အဲ့တော့ပြန်ပြီးတော့ပြောရမယ်ဆိုရင်ပထမတစ်ချက်ဒီအရာကငါ့ကိုကောင်းကင်ပေးမှာလားဒါမှမဟုတ်ဆိုရင်ငါ့ကိုတခုခုအကျိုးပေးမှာလားနောက်ထပ်တစ်ခုဆိုလို့ပြောရှင်တော့ကိုကိုဒါစိတ်ပျော်ရွှင်စီမှာလားဒါမှမဟုတ်ဆိုရင်စိတ်ကျေနပ်မှုရရှိစီမှာလားနောက်နံပါတ်3ချက်နောက်ဆုံးချက်လေးကတော့ဒီရာကိုငါမလုံလိုက်ရဒီရာကိုငါဒီတိုင်းကြော်သွားရမယ်ဆိုရင်အငြင်းရနောက်နိုင်ရနေပါလားနောက်နိုင်နေနေထိုင်သွားမှာလားဆိုတဲ့ချက်ကလေးကိုစဉ်းစားပါအလိုက်တိုင်းလေးပြောချင်ပါတယ်ဒါဆိုရင်ဒီနေ့တော့ဒီလောက်ပါပဲ။နောက်ပူကောင်းတဲ့ content တွေအခုပြန်လာခဲ့ပါအောင်မယ်။အဲရောကိုယ်အနေနဲ့တခုလုပ်တော့မယ်ဆိုရင်ငါအတွက်တိုင်ရလာလို့စဉ်းစားချင်းကျွန်တော်စဉ်းစားရည်ဒီချက်၃ချက်နဲ့စဉ်းစားပြီးတော့အဆင်ပြေကြပါစေလို့ဆုတောင်းပေးလိုက်ပါတယ်။အားလုံးနဲ့တက်တော်ပါ။